chin mi kong ao ye ne so ye so ni ye so ni mi la chao ye kao ni ba lu la ba le de chin ne ma ha du ka be ga kwae mye bi bi na thai yo lao ye a ko chi tu ba kai sa tai mye ma tu chi ya lo ko tai mye ya la ma tai mye ti ba ma mi ya ba le အများကြီးဖြစ်နေယောက်ျားကြီးမိုးပစံစုနေတယ်သူ့မိုးပိုးတတောင်းပဲပဲဟုတ်ပေးတာတော့မိုးပိုး9000တတောင်းပဲပေးရကပောက်ကလာခတ်တဲ့ရေနဲ့ကလာဖီစီတာနဲ့ကွက်တိချက်သူရှာတယ်သူပြုံးတယ်သူသုံးတယ်လို့ပြေအကိုချီသူဘာကိစ္စတိုင်မင်းသူချီရတော့ကိုတိုင်မင်းရတာမတိုင်မင်းသေးပါမှာဟုတ်လေအချီရလို့ဘယ်လိုလဲပောက်ကြီးရပြောပါဦးလေးကဗာလဲအမြဲတမ်းဖြည်နေယောက်ျားကြီးမိုးပစံစုနေတယ်သူ့မိုးပိုးတတောင်းပဲပေးဟုတ်ပေးတာတော့မိုးပိုး9000တတောင်းပဲပေးတာပေးပါရဲ့မိုးပိုးလည်းပေးရဲ့အခုဆိုရင်လိုချင်တာဆိုအကုန်လုံးပေးရပါတော့မိုးပိုးကြီးကတပည့်လိုရအောင်ဘာဘာကတပည့်တတောင်းတောင်းနေတော့ပေးလာပါရဲ့တပည့်ပြောတာများသူအခုပြောတာရဲ့မိုးပေးမယ်လို့တော့ဒါကအဲ့ဒါတိုင်းမတင်ဘူးပေါ့ဘယ်လိုလဲဒီရက်ခါလေးကျတော့ကိုထပ်ရှေ့ပြေးပြီးတော့ကိုထပ်ပို့ပြီးတော့အဖြစ်ဖြစ်ပြီးတော့အာဒါသူ့ကိုစားဝမ်းလဲဝမ်းတိုင်းတော့ကျတော့အာတမိတီရောကဘာလူမျိုးဖြစ်အောင်ပေါ့နော်အာအနေနဲ့တစ်သက်ကြွကြွရတယ်သူ့အလုပ်ဝဲသူစိတ်ဝင်စားတယ်အတိကရောသူငွေရှာငွေရှာပြီးတော့အဲအပရိုက်တာကြောင့်သူကပို့သူဖြစ်တယ်ရှင်အဲ့ကြောင့်ဘယ်မှာလဲတော့ဘယ်မှာပြန်တိုင်းလို့ဖြစ်နေတယ်ခုစားမှာအာတမီးကအဲ့လိုမျိုးလူပါဆိုတမီးငငယ်လေးကဝန်တာပါတော့ကျတော့ဘဘကလည်းခုမြုပ်ပေးရဲ့ဒီအဲ့လိုကိစ္စဆိုရင်ဘဘမိသားလေးလို့ရှင်လဲဆိုတခါပုံတခါတစ်ခါပုံပြောရအောင်အဲတခါလည်းလှလှလှတော့ရအရင်ထွက်မယ်ဆိုရင်တခါသုံးခါလောက်ပြောမနေဘူးပြောရတယ်ဟောသူကပလိုက်ရတော်စိတ်ဝင်စားတယ်ပြောပြမယ်သူကမန္တလေးပွဲသွားတော့ကမဟုတ်ဘူး9000ပေးအဲ9000ပေးတာဘသူလည်းမသိအလှလာခဏအ9000ပေးချတယ်အဲ့ဒါနော်ဟုတ်တယ်မလေးကအဲ့တက်ကြည့်မှတော့မပူပါဘူးအပူရအောင်သူကသူလုတ်ကျင်တာတွေလုတ်တယ်လုတ်ကျင်ဥမာပဲစားကျင်တာတွေစားတယ် online တွေမှာကျင်တာတွေမှာတယ်အဲ့လိုမျိုးကြီးတည်တယ်မလားသူဘယ်လိုပြောမလဲကလာရေကပောက်ကလာခတ်တဲ့ရေနဲ့ကလာဖိစေးတာနဲ့ကွက်တိချက်တယ်သူရှာတယ်သူပြုံးတယ်သူသုံးတယ်လို့ပြေသူကဟိုပတ်စံမကန်ရတာလွယ်လွယ်ကျန်တာသူအကုန်လုတ်ရတယ်ဘာလုတ်ကျင်တဲ့အကုန်ရတယ်အဲ့လိုပြေ online ကမာရင်မာပြီဘာသိမာထားတယ်နော်ဘာရှင်းမလိုက်နော်အဲ့ဘာပေါ့လွဲချာအဲ့လိုအဲ့လိုဦးလေးရောဒါမနေ့ဦးလေးကစိုးရတယ်မှာပါလားတဘောကောင်းတဲ့ထဲမှာပါလာအဲ့ချိန်ကျတော့လက်ဆုပ်ပေးလာ။အာမဆုပါဘူးတဘောကောင်းတဲ့ထဲမှာပါရင်ကြ तू မကြိုက်တာလုံးရင်တော့တမျိုးဆုပြီးအဲဒါမလုံးနဲ့ထက်ခါတစ်ခါထက်ဆုရဲ။အဲ့ဒါရောတမီးနဲ့နည်းနည်းကြီးရပါဘူး။ तू ကမဟုတ်တစ်ခါနှစ်ခါပြောလိုက်ရင် तू ကနည်းနည်းလေးကိုသူ့ဖိုင်းနေလဲအဲ့လိုပဲကိုနဲ့လဲအဲ့လိုပဲဒါမဲ့ကိုကြတော့လူငယ်တိုက်ဆိုတော့ကလေးကိုဘယ်လိုထိန်းကြောက်ရမလဲဘယ်လိုပြောရမလဲဆိုရဲဟိုဘယ်လိုပြောမလဲမျှတတဲ့ပုံစံလေးနဲ့သွားတာနော်စိတ်တက်ကောဒီအပြင် public ကိစ္စရောဟိုမာသားကြ तू ကမိဘဆိုတော့အမေဆိုအမေဆိုတော့ तू မိဘကုံအဖွားကြီးကုံဆိုတာမရောက်ဒါဆိုဒါပဲဆိုတာခလေးနေကြတယ်နဲ့ဒါဟာတာမတည့်ကိုကြတော့ရတယ်တမီးနဲ့မတည့်အဲ့လိုဒါဆိုဘယ်လိုပြောမလဲလူကြီးစကားဆိုရင်ခုနောက်ပိုင်းခလေးတွေတော်တော်များများတိတ်ပြီးတော့လေးဟိုနားဘူးမခံကြညာဘူးသူကအဲ့လိုဖြစ်နေကြတယ်တချမ်းဖီလင်းလေးတွေပြပါဦးပါဂျပန်လင်းကတော့တချမ်းဆိုရင်တော့နှစ်တိုင်းလို့ကိုကတချမ်းနေပေါ်ပူလာဖြစ်ပြီးတော့နာမည်ကြီးလာတဲ့လူတယောက်ဖြစ်တဲ့အတွက်အရင်ရင်ခုန်တာပေါ့ဒါမဲ့ဟိုဘယ်လိုပြောမလဲဟိုအားလုံးကိုကလေဟိုတချမ်းဖီလင်းတိုင်းမှာတချမ်းဖီလင်းတိုင်းမှာစိတ်ပျော်ရွှင်ကိုကြီးကျမ်းမာချင်းယောဂဗျာတွေကင်းဝေးပြီးတော့ပျော်ပျော်ရွှင်ရွှင်မြင်ချင်တာပေါ့အားလုံးနော်ဟုတ်တချမ်းမှာတငယ်ရဘူးလားစဉ်းစားလိုက်ချီဦးအဲ့လိုမျိုးရတော့ရဘူးဩပေါက်ကဲမေးပြန်ပြီဒုက္ခပဲကလေးရှိပါတကယ်ကလေးရှိမှာပေါက်ကဲမေးဩဟိုပေါက်ကဲပြုတ်ဖြစ်ရတယ်ကြားလဲဩကိုပါကိုတချမ်းဆိုရင်ကဲလိုက်ယူလိုက်တချင်းနေဆိုလိုက်နဲ့ဘလို့တငယ်ရသွားထောင်အောင်ပါလေဒါပေမဲ့ကိုတိတ်ပြီးတော့ဒီပေါ်ဟိုကျွတ်နန်းနားရဲ့လို့ဒီတိတ်မသိခင်တော့တော့အဲ့လိုပေါ်တငယ်ချင်းတယောက်နဲ့ပေါ့နော်ဟာတလေးနှောက်ပြီးတော့အဲ့လိုပေါ်တချင်းသွားဆိုတဲ့တချံတွင်းကြီးပဲအဲ့တော့မာကတ်တောင်မသိသေးဘူးမာကတ်ကလည်းတငယ်ထောင်နေကိုရီတငယ်ချင်းတယောက်ကလည်းတငယ်ထောင်နေအဲ့လိုဟာတလေးလုတ်ခဲ့ဘူးသူဟာဒီလေးကချပ်ပြီးနေပြပြပါအောင်ကျန်တော့ပုံစံပါပဲ။ဖေတရားလုပ်ပါမယ်။အများနဲ့လုပ်ဖြစ်တာလား။လုပ်ဖြစ်ပါတယ်သူ။လုပ်ဖြစ်ပါရဲ့ဟုတ်။ဘာကြောင့်အရန်ငယ်တဲ့ခါကျတော့ तू ကကျန်တဲ့အချိန်ဒီမှာအလုပ်တွေအားလုံးကသူတောက်လျှောက်လုပ်နေတာသူဖြစ်တဲ့အတွက်ကို तू ကအဲ့လိုလိုတကြံတွင်းလေးပါလို့ဆိုသူ့ဖိုင်းလေမတရားရှင်ဝင်မယ်လေကိုတဲ့ခါကျတော့ဟိုကျွန်တော်နှစ်ယောက်လုံးကဘာပြောဟိုပေါ့ကိုတက်နိုင်တဲ့ကုသကောင်းမှုတွေလိုက်လုပ်ပေးမယ်ပေါ့နော်ပြီးတော့ဟိုတကြံကိုလည်းဟိုပါပေါ့အဲတကြံ feeling လေးနဲ့အဲလူများတွေအဲဘယ်လိုပြောမလဲကောင်းမှုကုသဖြစ်စေမယ့်အကျိုးလေးတွေနော်ကိုစိတ်လည်းပျော်ရွှင်မယ့်အလုပ်လေးတွေမှန်တယ်များတော့အကုန်လုံးလုပ်ပါမယ်တကြံဒါနောက်ဆုံးနှစ်ပတ်ပေါ့ပေါ့ဘုန်းဆုံးဆက်တဲ့အကျဉ်းချင်ဖို့လားဟိုပါမဟုတ်ဖက်တုတ်ကြီးဆိုပြမယ်နော် Yeah so yeah so solution we come on yeah so yeah so ne yeah so ne မင်းလာကြောက်ရင်ခေါင်းနေဘာလို့လဲ
ပါတယ်တချင်းနဲ့မှာဟာဒုက္ခပဲငါ့ကိုယ်မြေပြီးပြီးနားထိုင်ပြီးတော့လှောက်ရည်အဓိကတော့ဒါ BDR ရဲ့ဖွင့်တဲ့ဘာလေးဆိုတော့ဒါမဖြစ်မနေတက်ကမှာပေါ့နော်ကျွန်တော်တို့ဘာပြောဟိုဟိုတောင်းတော့ဘာဖွင့်ပွဲလို့အဲ့လိုမျိုးဆိုတိတ်မသွားဖြစ်ဘူးမသွားဖြစ်ဘူးဆိုတာအဲဘယ်လိုပြောမလဲအချို့လူတွေကနည်းနည်းဘလိန်းတာများတယ်ဟိုအရင်ကဆိုရင်တော့ဘာဖြစ်ဖြစ်အကုန်သွားတဲ့လူတွေလေခုကျနည်းနည်းလေးဟိုဘလိန်းတာတွေရမ်းများခါကျတခါကျရင်နည်းနည်းလေးတော့စင်ကျင်ရတာပေါ့အဲ့မဲ့ဒါမှမဟုတ်ဒီဟာကျတော့ကင်မရာဘာကျတော့ကိုယ်မဖြစ်မနေလာပါဒါဆိုကိုယ့်ရဲ့မီဒီယာရဲ့ပွဲဖြစ်တယ်ပြီးတဲ့ခါကျမီဒီယာဆိုတာကိုယ့်အပြေတိုင်းစပို့လုတ်ပေးနေတဲ့မီဒီယာတွေကအားလုံးကအများအကုန်လုံးကကိုယ်နဲ့ဟိုဘယ်လိုပဲရင်းနှီးချစ်ချင်ရင်ကိုယ်တွေတွေးဆိုလဲချစ်ကြရဲဆိုတော့မဖြစ်မနေအဲ့လိုဟိုလာတာပေါ့နော်သူဆိုလဲခုဒီရက်ပိုင်းမှာနည်းနည်းအလုပ်လေးနည်းနည်းစိတ်တဲ့ခါကျတော့အဆိုင်လေးရှိတယ်ရှိခါကြတော့သူအဲ့လိုစီလီထိုးနေရတာပေါ့နော်ထိုးရတဲ့ခါကျတော့အဲ့ဒါပထမမှာသူမပါဘူးပေါ့နော်ဟောကြတော့ကဲသမီးလိုက်ခဲဆိုတော့သူကလည်းလိုက်မယ်တဲ့သူလည်းလိုက်ချင်တာတခါမှသူကအဲ့လိုမျိုးဘာဖို့ဝဲရပါရဲ့အဲ့လိုမသွားဘူးတခါမှကလေးကမသွားဘူးတခါကျတော့အဲ့ဒါသူတော်တော်ပြောနေလိုက်လားတခါမှဘာမရောက်ဘူးအဲ့လိုမျိုးလေးဟုတ်ကိုယ်တိုင်တော့တာတူမလေးရတယ်ကဲဘာသိမသက်ချစ်တာလားဦးလေးနဲ့တော့ဆက်ကျင်ပါတော့ဆက်ကျင်မယ်ဦးလေးကတော့နေလိုက်အကုန်သွားခုခုပြောသွားတယ်သူမသိဘူးကိုသွားတယ်လားအဲ့လိုမျိုးဒါပေမဲ့ဟိုဘယ်လိုပြောမလဲဟိုအရွယ်မရောက်သေးဘူးနော်အချိန်ခါလဲလို့သိတယ်အရွယ်မရောက်သေးတဲ့ခါကျတော့အရာအလုံးကိုကျွန်တော်တို့ကအမှုပညာအလုပ်ကလွဲလို့ကျန်တာတွေကသူ့မှာသွားခွင့်လာခွင့်ကကျွန်တော်တို့ခွင့်ပြုမှာမိသားစုခွင့်ပြုမှာသွားရတာဆိုတော့ဒါမဲ့အဒီနေ့ကျတော့သူစိတ်လူကိုလို့လေးပဲလိုက်ခဲ့ဒါကိုယ့်ရဲ့မီဒီယာတွေရဲ့ဖွင့်ပွဲပေါ့နော်ကင်မရာပါလေးဆိုတာလိုက်ခဲ့ဆိုတော့သူကိုယ်တိုင်နဲ့သူလိုက်လာတာပေါ့နော်အဲ့လိုမျိုးအခုကျွန်တော်တို့ဖိတ်ပေးတာလဲကျေးဇူးတင်ပါတယ်ဦးလေးကလည်းအရင်ထူးထူးတဲ့အဖြစ်လာတော့အမေတွေကထူးထူးကြတာလားအူလေးထင်းကျုပ်တာအူလေးထင်းကျုပ်တာအူလေးကတမီးရဲ့အမေလဲဟုတ်တယ်အဖေလဲဟုတ်တယ်အမေဖေကြာသူတို့ကလေစီဝါရေးပဲနေမှာပဲနေကြရေးစီဝါရေးပဲလောက်တော့သူတို့အဲ့လိုမျိုးမသိသူ့မေဆိုရင်တော့မှအဲ့လိုဘာကြီးကလပ်ကြီးခါမပြဘူးဟိုကဟို social media မရသိဘူးမသိသူ့မေရအလားမသိဘူးပြီးရင် KTP တို့ဘာလို့တောင်းမလဲမိသားစု family တောင်သူ့မေမဆိုးဘူးမရဘူးနော်အေးအဲ့လိုမရဘူးကြာဘူးသူတို့တွေကကိုကတော့ကိုရောက်ဘူးတာပေါ့နော်အဲ့လိုဆိုတော့အဓိကပြောချင်တာကတော့ဟိုထိမ့်သိမ့်ထားတဲ့အရွယ်မို့လို့ထိမ့်သိမ့်ထားတာตุ๊บะตุ๊ตุ๋นเนียลิตะคู่ย่องหนีบีဆိုရင်တော့မထိမ့်ပါဘူးသူလဲသူ့ကလွတ်လွတ်လပ်လပ်ပေါ့ကိုလဲလွတ်လွတ်လပ်လပ်နေတဲ့လူဘယ်လိုပြောခစ်ရှိပြီးတဲ့လူဆိုတော့အရင်မှုန်နေမဖြစ်ပါအခုကြာတော့အနေထားရဲ့အချိန်ခါလေးကြီးပြီးတော့သွားတင်သွားတိုက်တာဟာလေးသွားတယ်လုတ်တင်လုတ်တိုက်တာဟာလေးလောက်ကြတယ်ပေါ့ဟုတ်စိန်ချမ်းသာကိုချမ်းသာနဲ့ယောဂဘရားနေကင်းဝေးပါစေယောဂအနေဘောင်းနေကင်းဝေးပါစေလို့အင်္ဂါဆက်ယောဂဘရားဘောင်းကနေဒါလေယောဂယောဂဘရားနေကင်းဝေးပါစေယောဂဘရားနေကင်းဝေးပါစေလို့အင်္ဂါဆက်တောင်းပေးပါရရှင်အမမပါဝိုင်းခွန်းလို့ပါကလေးဆိုတော့တခါကျရင်သူကစကားမပြောတတ်ဘူးဟိုအဲ့လိုဘယ်လိုပြောမလဲတခါကျရင်သူပြောရလေအချော်လေးဖြစ်ဝင်လေခွန်းလို့ပါကျွန်တော်တို့ကတော့ဟိုဘယ်လိုပြောလဲအမေးတာဖြေးတာကိုဖြေးတက်ဆူတက်တယ်ပေါ့သူကြတခါကျရင်လွဲဝါတာလေးရှိတယ်အဲ့တော့ကျွန်တော်ဒီကနေပဲအားလုံးတောင်းပန်ပေးပါတယ်သူဆောင်အဲ့အဲ့တွေကျမ်းမာချမ်းသာပြီးတော့နှစ်သက်မှာစိတ်ကျမ်းမာကိုယ်ကျမ်းမာယောဂဗျာကင်းဝေးကြအေးချမ်းသာရကြပါစေလို့တောင်းပေးပါတယ်